ပြည်ထောင်နိုင်ငံလေပိုင်းမှာရေလွှမ်းမိုးမှုနဲ့မြေပြိုမှုတွေကြောင့်လူဆန်းနှုတ်တည်ဆုံးခဲ့တယ်လို့အာဏာပိုင်တွေကနိုဝင်ဘာလ16ရက်နေ့မှာပြောပါတယ်။ပျက်စီးသွားတဲ့ရွာတွေနဲ့လမ်းတွေကိုရှင်းလင်းပြုပြင်ဖို့အတွက်ကိုတော့စစ်တီတပ်ဖွဲ့ဝင်ရာနဲ့ချီစစ်လွတ်ထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကအလဲပိုင်းဟင်ဝါပြည်နယ်မှာမိုးကြီးရွာကနေတဆင့်မြေပြိုမှုတွေဖြစ်ပေါ်ခဲ့ပြီးနေအိမ်တွေနဲ့ရေလောင်ကန်တွေတခုပျက်စီးခဲ့ပါတယ်။လက်ရှိမှာတော့လူဆန်းနှုတ်တည်ဆုံးသွားပြီဖြစ်ပြီးရှာဖွေကယ်ဆယ်ရေးတွေကိုတော့ပြုလုပ်နေဆဲဖြစ်တယ်လို့သိရပါတယ်။နိုင်ငံရဲ့တောင်ပိုင်းနဲ့မြောက်ပိုင်းကိုဆက်သွယ်ထားတဲ့အဓိကဟိုင်းဝေးလမ်းတစ်ခုကိုတော့ယာယီပိတ်ထားပြီးမြင့်ရထားပြည့်စဲမှုတချို့ကိုလည်းရပ်တန့်ထားပါတယ်။နိုင်ငံပိုင်ရုပ်သံမှာတော့အိမ်တွေပြိုကျပျက်စီးနေပုံတွေ၊မော်တော်ယာဉ်တွေနစ်နေတဲ့ပုံတွေကိုလည်းထုတ်လွှင့်ပြသခဲ့တယ်လို့သိရပါတယ်။မနစ်ကလည်းဟိန်ဟွာပြည်နယ်မှာဒိုင်ယာမီတိုင်ဖွန်းမုန်တွေဝင်ရောက်ခဲ့မှုကြောင့်လူ28ဦးသေဆုံးထားတာပဲဖြစ်ပါတယ်။ PNN မှာမေလကနေအော်တိုဘာလာအတွင်းမုန်တိုင်းရာသီရောက်တိုင်းပုံမှန်မိုးကြီးလေးရှိပြီးတော့ဇန်နဝါရီလနောက်ပိုင်းမှာနိုင်ငံတော်မှသဘာဝဘေးကျမှုတွေကြောင့်သေဆုံးသူ185ဦးရှိတယ်လို့လည်းသိရပါတယ်။